ောင်ကုန်းလေးကနေတက်သွားတာကြိုက်ချိုးတက်လာအောင်တတိရတယ်။တာယာနေရောလူဝတာမဘောစီတာခွေးလေးကြောင်လေးတွင်အရန်ကျွေးနေတာဒီတောင်ကပြန်လေးမှလည်းရိုက်ကြည့်လို့ဘာမို့ပုံထွက်လာလို့ဟူးတောင်ထိပ်တော့ရောက်ပါပြီ။လေကားလေးဟောကပြာဆန်နေတာလွမ်းမောစရာလေးလုံးလုံးကမင်းနဲ့နာငမိုးရင်မိချောင်းကြီးစီးပြီးလာတာကိုမျှော်ပြီးတော့ရိုးတဲ့နေရာပေါ့ဒီနေရာHello, အားလုံးပဲမင်္ဂလာပါမလိုက်ပါဒီဘက်တစ်ခါမှတွေ့ရတော့မမတ်မိပါဆိုလို့ပြန်ပြန်မိတ်ဆက်နေရအခုကတော့တောင်းလိုက်နေရတော့တန်လင်းမှာရှိတယ်တန်လင်းကစားအစွန်လေးကပေါ်တူဂီဖျားချောင်းဖြစ်ပါတယ်ဒါရှိခိဖျားလဲရပါတော့တန်လင်းမှာရှိပြီပဲအဲ့ကိုမရောက်ကြလူတွေများတယ်တန်လင်းကလူတွေတော့မှာလေဆိုတော့အဲ့ကိုတူတူတားကြရဲ Let's go အတော့ကတော့မင်္ဂလာစေးရောက်တဲ့ YBS CP တော့မင်္ဂလာစီရနေ YBS 33နဲ့တဆင့်စီပါတယ် YBS 33ကိုတော့စီးဖို့ recommend မပေးချင်ပါဘူးဘာလို့လဲဆိုတော့ကားလေးရမီနီဘတ်ဆိုတော့တေးလဲတေးတယ်အကျက်လဲကျက်တယ်ဆိုတော့မင်းကလေးတွေအတွက်လည်းနှာဘူးတွေကရှိတယ်ပြီးတော့ကပိုင်းနိုင်တွေကလည်းရှိတဲ့အတွက်စူးလေးပါသွားဖို့ပဲအကြံပြုချင်ပါတယ် Hey welcome to တန်လင်းနဲ့နမကိမ့်မတ်တိုင်တော့ရောက်ပါပြီဒီကနေဝင်လိုက်လမကိမတန်အနေနဲ့အနောက်ကိုနည်းနည်းပြန်လျှောက်ပြီးတော့လမ်းလေးထဲဝင်သွားပြီးဘက်ဘက်ချိုးလိုက်ရင်ရောက်ပါပြီနီနီလေးပါ Hi အခုကတော့ပေါ်တူဂီဖျားချောင်းကိုသွားတယ်တောင်ဆောင်လေးကိုတက်နေပါပြီလမ်းလေးကလည်းတာတာရရအပင်လေးရလည်းစုံတော့စိတ်ချမ်းသာပါ Relax ဖြစ်စေတယ်ตาရနေရောပဲအပင်လေးရလည်းအများကြီးစိတ်ဆိုးလို့လမ်းလျှောက်ရတာလမ်းလေးရလေးချစ်စရာလေးပါတက်ချီကိုတက်တောင်တက်ရတာတော့တတိယပါပဲပေါ်တူဂီဖျားချောင်းတောင်ကုန်းပေါ်ကမြင်ကွင်းလေးဖြစ်ပါတယ်စိတ်ဆိုးတာပဲဟိုပေါ်မှာရောက်ပါပြီအခုကတော့ပေါ်တူဂီဖျားချောင်းကိုရောက်နေတာဖြစ်ပါတယ်မြင်တဲ့အတိုင်း COVID-19 ကြောင့်ပိတ်ထားပါတယ်တဲ့မှားတဲ့အခါလဲမှားပြီမပေါ်တော့ဆိုတော့ဓာတ်ပုံရိုက်ပြီးပြန်မှာပေါ်တော့လွဲလိုက်ရမှာမလှိုင်းစုဒီမှာလဲဒီပေါ်တူဂီဖျားချောင်းကရှေးခေတ်ပေါ်တူဂီငစင်ကလက်ထက်ထဲကတည်ထားတဲ့ဖျားချောင်းပါလက်ရောင်အစ်စ်မွမ်းမှန်တာရေမလုပ်ဘဲနဲ့ရှေးခေတ်လက်ရောင်ကိုပဲပြန်ထိန်းထိန်းထားတာပေါ့နော်ဟိုဘက်မှာလိုင်းပေါ်မှာနာမည်ကြီးတဲ့မွေရှိတယ်ဆိုတဲ့တစ်ပင်ပေါ့နော်အဲ့ဒါကြီးရှိပါတယ်တန်လင်းသားစစ်မဝဲလာလည်းကားဖို့ဖိတ်ခေါ်ပါတယ်အညာပေါ်တူဂီဖျားချောင်းပဲရောက်ရင်ခွေးလစ်လွင်လေးတွေလေးများလို့လေဒီကလေးတွေကိုကျွေးဖို့ပေါင်ပေါင်လေးတွေအများကြီးယူသွားဖြစ်ပါတယ်မေးစလို့လည်းအဲ့ဘက်သွားရင်ကလေးတွေကိုကျွေးဖို့အစာလေးတွေယူသွားပေးဖို့မေးချနဲ့နော်ခုနကတောင်ကုန်းတက်တဲ့လမ်းလေးရလေအပင်လေးတွေစိတ်ဆိုးနေရောပဲလှနေရောဓားပုံရိုက်လို့လည်းရမ်းလှတယ်တောင်ကပရဲ့အပင်လေးတွေကလည်းစိတ်ဆိုးတာပဲလှနေရောပဲအာသူစောက်တွေထဲမှာရေးတဲ့များစိတ်အောင်လွင်မြင်ဆိုတာဒီဟာမျိုးကိုပြောရလားမသိဘူးလာပါဒီဘက်ကနေလည်းတက်လို့ရတယ်ဗောနော်ဒီတကားဒီလေကလည်းပိတ်ဖွင့်ထားရင်တက်လို့ရပါတယ်ပိတ်ထားတော့ရတယ်အခုတော့ဘာမှမဖွင့်ဘူးကဲပြန်ပါပြီပေါ့ရှင်တောထဲရောက်နေသလိုပဲတင်းပြတ်မှန်လေးနဲ့ခန်းသားချက်ကစိမ့်ဆူပြီးတော့တာယာနာပဲပေါ်တူဂီကပိတ်ထားတော့လေသမိုင်းဝင်ရှင်မွေးလုံးမျော်ရောင်ရောင်ဖျားကိုသွားကြမယ်လေဟာမရတော့ရီချိုးပြန်တာပေါ့နော်ရောက်တော့လေโอเคပေါ်တူဂီဘက်ရောက်ရင်ရှင်မွေးလုံးမျော်ရောင်တောင်စီစီကိုသွားဖို့လဲမမေ့သင့်မအောင်နော်နီးလဲနီးတယ်ပြီးတော့တက်လာလေးရလဲလေตาရနေရောအပင်လေးရောအဲ့လေကားလေးကိုမြင်နေဟိုကကြပြားဆန်တာအမိုက်အဲဒီရှင်မွေးလုံးနဲ့မင်းနဲ့လာပေါ့နော်အားလုံးသိတဲ့ဇလန်းလေးရလို့မင်းနဲ့လာမြကြီးကိုငမိုးရင်မိချောင်းကြီးစီးပြီးဖြတ်လာတဲ့အချိန်ရှင်မွေးလုံးလေးကဒီတောင်ထိပ်ပေါ်မှာတဲ့မျောတာမျောတာတဲ့ရိုနေတဲ့နေရာလေးပေါ့ကွာပြောရရင်တော့ဆိုတော့ตาရနာပဲသူတို့ချစ်ဆက်လန်းလေးကိုလည်းပြန်စည်းရပါတော့အဲဒါမှအတွဲလေးလာရင်တော့ပြတ်မပြတ်မပြောတတ်ဘူးတော့အဲ့ဒါခြေကားလေးကလည်းအိုးမိုင်းမိုင်းနဲ့သပင်လေးကစိမ့်ဆိုးပြီးတော့
လွမ်းမောဖွယ်ရကောင်းတယ်နော်ရှင်မွေးလုံးမျောတောင်းလွမ်းစီစီလေးကနေဝင်လိုက်ရင်ရှင်သိဤဒီအရင်ဆုံးတွေ့ပါမယ်ရှင်သိဤနှစ်ကောင်ဖျားဆောင်တာပေါ့နော်အနောက်မှာတော့ရှင်မွေးလုံးလွမ်းစီစီလေးပါဒီဘက်မှာတော့ကြောက်စာလေးရှိပါတယ်ဆရာတော်ဖျားကြီးရဲ့ဩဝါဒစာအနှစ်ချုပ်ပေါ့နော်ရှင်မွေးလုံးစီကလည်းအရန်တက်ပယ်ပါတယ်ဘမောဝေရကောင်းတာဒီတိုင်းကြည့်နေနေဦးတော့ဒီဘက်ဘေးမှာတော့ရှင်တီဦးလေးရှိပါတယ်ကြောက်စာလေးလည်းရှိပါတယ်အနောက်ကရှုခင်းလေးကလည်းအရန်လှဖျားဘော်တော့ရောက်လာပါပြီဟိုင်ပြားပေါ်မှာလဲရှုခင်းလေးတွေအရန်လှတယ်မြင်နေရတဲ့ရှုခင်းတောင်ကုန်းလေးပေါ်ပါဆိုတော့လေဒီဘက်ကလွမ်းစီစီလွမ်းစီစီမှာရုပ်ွားတော်လေးနေနံအလိုက်ရှိပါတယ်တခြားဆရာတော်တွေရဲ့ရုပ်တုတွေလည်းတီထားကူးပဲခြားပါတယ်ဒီမှာခေါင်းလောင်းလဲထိုးလို့ရတယ်နော်ဇာတိဥတ္တတာရတော့ရှောက်လေရတာအဆင်ပြေပါတယ်ရှင်ပြင်းတော်ပေါ်မှာတာရနေရောပဲဒီနေရာလေးကတော့ရှင်မွေးလုံးကမင်းနဲ့တောင်မျောတဲ့နေရာလေးလို့ပြောပါတယ်အဲ့ဒီရေအဆက်ကလေးကလေလမောစရာကောင်းတယ်နော်ဒီရုပ်ွားတော်တွေရဲ့အောက်ဘက်နားမှာတော့ဆရာတော်ဖုံးမိုးကြီးတစ်ပါးနေပါတယ်သူ့ဘေးမှာတော့ရှင်ကုံစီတော်အောင်တော်မူစီတော်ပုံသူရှိပါတယ်ဒီနေရာလေးကတော့ရှင်မွေးလုံးမင်းနဲ့တောင်အလာကိုထွက်ထွက်မျောတဲ့မျောတော်ရောင်နေရာလေးပါအရင်ကတော့ဒါရန်ကုန်မြစ်နဲ့တစ်ဆက်တည်းပါအခုကတော့ Star City ကိုဘာလို့ဆောက်လိုက်တော့ရေစီစင်မှုမရှိတော့မြစ်ကျိုးရင်းဖြစ်သွားပါပြီလို့ကပ္ပီယာရပြောပါတယ်ဒီနေရာကတော့ရှင်မွေးလုံးလေးကမင်းနန္ဒာဥက္ကလာမျိုးကနေပြီးတော့ရန်ကုန်မြစ်ကိုဖြတ်ပြီးတော့ငမိုးရိပ်မိချောင်းကြီးစီးလာတဲ့ဟာကိုမျှော်တဲ့နေရာလေးဖြစ်ပါတယ်ရှင်မင်းကနေကောင်းကင်ဘော်ကိုကြည့်မိတော့ရှင်မွေးလုံးနဲ့မင်းနန္ဒာတို့ရဲ့ဝိညာဉ်လေးတွေတနေရာရာမှာပေါက်ဆက်နေရမယ်ဆိုတော့စတွေးလေးဝင်လာမိတယ်ခုတော့ပြန်ပါပြီကဲရှင်မွေးလုံးမျော်တော်တောင်လမ်းစီကြီးကတော့ပေါ်တူဂီထက်တောင်ပုံနီးသေးပါတယ်လမ်းလေးကနေဝင်လာပြီးလမ်းချိုးအဆုံးလေးဆိုရင်ရောက်ပြီးတက်တဲ့ပါပဲ။ตายာနေရောပဲမတိကြလို့ကြော်ွားလူကများရယ်နော်။ရောက်ရင်လာခဲ့ကြပါ။အပြန်ကတော့ YPS 37နဲ့ Pansora Kaisong TC ရာဆိုတော့မဟာပန္နုလဒရာဘွားဖြတ်သွားတာပေါ့နော်။ဒီဘက်ဘလောက်ရောဒီလောက်ပါပဲ။ရှေ့ဘက်တော့ကြာနေပြန်တွေ့ပါမယ်။ညနေ9:00မမေ့နဲ့နော်။တတ်တာ။